နောက်တစ်ချိန်မှာလူစွမ်းကောင်းမောင်ကန်အဖြစ်နာမည်ကျော်လာမဲ့မောင်ကန်ဟာစပိုင်းမှာတော့အင်မတန်ယူသားကြိုးစားသူတစ်ယောက်ဖြစ်ခဲ့ပါတယ်။သူဟာရွှေတကုံဖျားမှာဖျားပန်းရောင်းရင်းဘဝကိုဖြူစင်စွာဖျက်ဆီးခဲ့ပါတယ်။တနည်းသောအခါမောင်ကန်တစ်ယောက်ရွှေတကုံဖျားမှာပန်းရောင်းနေရင်ရသေးကြီးတစ်ပါးဖျားပေါ်တက်လာတာကိုတွေ့လိုက်ရပါတယ်။အဲ့ဒီနောက်ရသေးကြီးကပန်းရောင်းနေတဲ့မောင်ကန်ကိုတွေ့လိုက်တော့ရသေးကြီးရဲ့စိတ်ထဲမှာသူ့အလုပ်ကိစ္စကိုကူညီပေးနိုင်တဲ့သူလို့တွေးမိပါတော့တယ်။ဒီလိုနဲ့မောင်ကန်စီကအကူအညီတောင်းဖို့သူ့အနာကိုရှောက်လာပါတော့တယ်။ဘာရသေးကြီးပန်းဝယ်မလို့လားဒါဆိုရင်တော့မဝယ်ပါနဲ့တော့ကျွန်တော်လှူလိုက်ပါမယ်သူ့ထံကိုရှောက်လာတဲ့ရသေးကြီးကိုမြင်တော့မောင်ကန်ကဆိုလိုက်ပါတယ်ဒီစကားကိုကြားလိုက်တော့ရသေးကြီးရဲ့စိတ်မှာသူ့ဆုံးဖြတ်တာမှန်သွားပြီလို့ထင်လိုက်ပါတယ်ဒီလိုနဲ့မောင်ကန်ကိုအကူအညီတောင်းတဲ့စကားဆိုလိုက်ပါတယ်လူလေးကိုဘာရသေးအကူအညီတစ်ခုတောင်းရှင်လို့ပါလူလေးကူညီနိုင်မယ်လို့လည်းထင်ပါတယ်ဘာရသေးအဲ့ဒီကိစ္စအောင်မြင်ခဲ့ရင်လူလေးလည်းအကျိုးမရစေရပါဘူးဟုတ်ကဲ့ကျွန်တော်ကူညီနိုင်တဲ့အရာဆိုကူညီပါမယ်အေးလူကလေးကူညီနိုင်မယ်ဆိုတာဘာရသေးအသေးချာသိလို့အခုလို့အကူအညီတောင်းရတာပါကွယ်အဲ့ဒီနောက်ရသေးကြီးကမောင်ကန့်ကိုရွှေတကုံဖျားပေါ်ကနေဂူကြီးတကူရှိအောင်ခေါ်ဆောင်သွားပါတယ်ဂူထဲရောက်တော့မှဘာရသေးကမေးလိုက်ပါတယ်လူကလေးရဲ့နာမည်ကဘလို့ခေါ်တော့မောင်ကန့်လို့ခေါ်ပါတယ်ဘာရသေးကောင်းပြီမောင်ကန့်လူကလေးအဘပြောတဲ့အတိုင်းတေချာလို့ကွယ်ဘာရသေးကပြောပြောဆိုဆိုနဲ့မောင်ကန့်လက်ထဲကိုစီလုံးနှလုံးနဲ့အင်းများတစ်ခုပေးပြီးတေချာကင်ထားလို့ဆိုပါတယ်။အဲ့ဒီနောက်သူ့တားထားတဲ့စီဝိုင်းကိုပြလိုက်ပါတယ်။ကဲဘာရသေးကဒီစီတဲ့ဝင်လာနဲ့မိထလောင်လိုက်မယ်။ဒါပေမဲ့ဘာမှစိတ်မပူနဲ့လူလေးလောက်ရမယ့်အရာကဘာရသေးပေးထားတဲ့စီနှလုံးနဲ့အင်းများကိုအနှောက်ယှက်တွေပေါ်လာတဲ့အချိန်မှာပထမစီတစ်လုံးနဲ့ပြစ်နောက်တစ်ခုပေါ်လာရင်ဒုတိယစီတစ်လုံးနဲ့ပြစ်နောက်ဆုံးတတိယအချိန်အနှောက်ယှက်ပေါ်လာရင်အင်းများနဲ့ပြစ်နားလည်တယ်နော်။ဟုတ်ကဲ့ပါဘာရသေးနားလည်ပါတယ်။အေးလူကလေးဘာရသေးပြောတဲ့အတိုင်းမလုပ်ဘူးဆိုရင်ဘာရသေးလည်းအသက်ဆုံးရှုံးရပြီးလူလေးလည်းအန္တရာယ်ကင်းမှာမဟုတ်ဘူးဒါကြောင့်ဂရုစိုက်ပါလူလေးတတိပေးစကားဆိုပြီးရသေးကြီးဟာစီဝိုင်းနဲ့ဝင်သွားပါတယ်သူစီဝိုင်းနဲ့ဝင်သွားတာနဲ့တပြိုင်တည်းထဲမိထတောက်ပြီးလောင်ပါတယ်မောင်ကန်နဲ့ရသေးကြီးအတွေ့စိုးရင်ပူပန်စွာနဲ့ကြည်နေမိပါတယ်အဲ့ဒီအချိန်မှာပဲဘေးပတ်ဝန်းကျင်မှာမိခိုးလုံးကြီးတွေကြလာပြီးအဲ့ဒီမိခိုးလုံးတွေကနေကြောက်မက်ဖွယ်ရာကောင်းတဲ့တရေတွေထွက်လာပါတယ်မောင်ကန်လည်းမကြုံဘူးတော့စိတ်ထဲကအလွန်ကြောက်ရွံ့နေမိပါတယ်သူဒီလိုကြောက်နေတဲ့အချိန်မှာပဲရသေးကြီးကအတန်နဲ့ကြီးနဲ့អော်လိုက်ပါတယ်မောင်ကန်မင်းပါလုံနေတာလေစီလုံးနဲ့ပြစ်လိုက်တော့လေဒီတော့မှမောင်ကန်လည်းတတိဝင်လာပြီးလက်ထဲကစီလုံးနဲ့ပြစ်လိုက်တဲ့အခါတရေတွေပျောက်သွားပါတယ်အဲ့ဒီနောက်ဘလူးကြီးတွေပေါ်လာပြန်ပါတယ်မောင်ကန်လည်းဒုတိယစီလုံးနဲ့ပြစ်လိုက်ပြန်ပါတယ်ခဏကြာမှာတော့ပါလျရတဲ့အဝတ်တွေကိုဝတ်ဆင်ထားတဲ့အမျိုးသမီးတွေရောက်လာပါတယ်အဲ့ဒီအမျိုးသမီးတွေကမောင်ကန့်ကိုမြှူဆွဲကြပြန်ပါတယ်မောင်ကန်လည်းသူတို့ရဲ့မာယာကြော့ခွင်းမှာတတိလွတ်မဲ့ဆဲဆဲမှာရသေးကြီးမှားထားတဲ့စကားကိုတတိရပါတယ်ဟင်ဒါအနောက်ရှက်အဖြတ်တွေပဲငါစိတ်ပါသွားလို့မဖြစ်ဘူးအဲ့ဒီနောက်မောင်ကန်ကလက်ထဲကအင်းပြားနဲ့ပစ်ပေါက်လိုက်ပါတယ်ဒီတော့မှသူတို့လည်းပျောက်ကွယ်သွားပါတယ်ဒီခါစီဝိုင်းလေးကမိတွေလည်းငြိမ်းသွားပြီးရသေးကြီးထွက်လာပါတော့တယ်ပြီးတော့မောင်ကန့်ကိုသူ့ကျေးဇူးကြောင့်ဘာရသေးလုံမဲ့ကိစ္စအောင်မြင်သွားပြီလို့ဆိုပါတယ်။ကဲလူကလေးဘာရသေးလေလောကီကျင့်စဉ်တွေအောင်မြင်ပေါက်မြောက်သွားပြီ။လူကလေးဟာအလွန်ကိုရဲစွမ်းတတ်တည်ရှိတဲ့သူပဲ။ကဲလူကလေးရဲ့ကျေးဇူးကိုဘာရသေးဆက်တဲ့အနေနဲ့လူကလေးလိုရာစုတစ်ခုကိုတောင်းပြီးတော့တကယ်ပြောတာနော်ဘာရသေးတကယ်ပြောတာပါလူကလေး။ကဲလူကလေးလိုရာစုတစ်ခုကိုတောင်းပြီးတော့ဒီတော့မောင်ကန့်တယောက်အိမ်မှာကြံခဲ့တဲ့အမေဖြစ်သူကိုတတိယသွားပါတယ်။ตายีအမေတို့ကအမေတစ်ခုတားတစ်ခုဆိုတော့တားပန်းရောင်းပြီးရင်အိမ်ကိုဆော့ဆော့ပြန်ခဲ့နော်အမေစကားကိုမောင်ကန်ပြန်လဲကြားရောင်လာပါတယ်ကဲဘာရသေးဘာရသေးကျွန်တော်ကိုလူရာစုတောင်းဆိုတော့လဲတောင်းရတော့မှာပေါ့အိမ်ကအမေကပန်းရောင်းပြီးရင်ဆော့ဆော့ပြန်လာဖို့မှားလိုက်တယ်ကျွန်တော်မြန်မြန်ပြန်နိုင်အောင်ဆွမ်းဆောင်ပေးနိုင်မယ်တကိုးတိတ်ထိနဲ့ပြီးတဲ့လှန်ရင်ပြန်တစ်ချောင်းလိုချင်တယ်အဲ့ဒါကိုပေးသနာတော်မူပါရသေးကြီးဒီတော့ဝိဇ္ဇာဖြစ်သွားတဲ့ဘာရသေးကြီးလဲရှေ့အနာကက်ကိုကြိုမြင်နိုင်တဲ့ညံနဲ့ကြည့်လိုက်ပါတယ်ငါပေးလိုက်တဲ့တကိုးသိချင်းနဲ့ပြည့်တဲ့လှန်ရင်ပြန်ကြောင့်ဒီတငယ်ဟာဒုက္ခအကြီးကျယ်ရောက်မှာပါလားဒါပေမဲ့ငါကတိအတိုင်းလှန်ရင်ပြန်ကိုမပေးလို့လည်းမဖြစ်ဘူးအင်းလေဘယ်တက်နိုင်မလဲတတော်ဝါတစ်ခုကန်တစ်ခုပဲလေတက်ပေးတက်တာကံမတကာပဲငါပေးလိုက်ရမှာပဲငါပေးလိုက်ရမှာပဲရသေးကြီးကအတွေးစိတ်ကြောင့်တက်ပြင်းတစ်ချက်ချလိုက်ပါတယ်ကဲကောင်းပြီလူကလေးမောင်ကန်လူကလေးတောင်းဆိုတဲ့အတိုင်းဘာရသေးကလှန်ပြန်ကိုပေးပါမယ်ဒါပေမဲ့လူကလေးဘာရသေးကိုဂရီတစ်ခုတော့ပေးနိုင်ရမယ်အဲ့ဒါမှဘာရသေးကပေးနိုင်မယ်ဘလို့လဲဘာဂရီများလဲဘာရသေးရဲ့ကျွန်တော်ပေးနိုင်ပါတယ်
เอ็งยันนาต้องมากูที่บ้านสกามีเดลูกดีกูมาลูกบ่าวูลูกไปยดีกูกรีบีจังเว่ยดีรอมองแกงอาชีวะเลยฮ่าฮ่าฮ่าไปยดีเอ็งดาริมยาจ้าจันโอมิวมองแกงอาพยายามมาไปยองนี่เลยก้ามาดีรอไม่โอจิกูเลยแต่มาอาชีวะเนี่ยลูกแกงจูมุนี่ดูสุรอถ้าก้าจันโอตัวมาแค่แค่ว่าวูเสียชาวบ้าไปยดีเอ็งจันโอมิวยันนาต้องมากูที่บ้านสกามีเดลูกดีกูมาลูกบ่าวูลูกไปยดีกูกรีบีว่าเลย เอ็งดารุดารุดารุกเว้ยเก๋ชิโกโดบีบายดีชิมาเล่นเพื่อเพียงหาเว้ยเปียวเปียวสุสุเนี่ยบายดีก็เล่นเช่าวุ้ยเลยบาร์เลยเลี้ยงนี่เต้าป่าตัวบีมองแกยังเล่นเช่ามาเล่นเช่าช่องนี่ละกูดีเลยยาวาร์เลยเก๋ลูกเล่ดากรอตะกูติดที่เนี่ยบีบีสุเนี่ยเสียจะวุ้ยไม่เอ๋สองอย่างช่วยเล่นยังไม่เว้ย ยันดูปังกูได้ใครในตัวดีแล้วยังกูสิ่งนี้ลูกเล่ตัวลูกยากูเลยงั้นจะกังลูกยันดันตัวลูกยากเลยจิ้วจิ้วแล้ววันนี้ไปยังดีเอ็งจะคุยรถที่มาอย่างอุ้มเอ๋กูยันนาต้องมาหูที่บ้านสกามีเดลูกดีกูมาลูกป่าวูลูกไปยังดีกูไปทาร์เรกดีกูรอตีว่าเสกเว้ยอะไรลูกเจ้าบีจะตีจีเล่เจ้ากูตัววันนี้ เก๋แล้วมีน้องอะไรที่ยาวไปเปล่าสั่งสั่งสั่งแต่จิ๋วมาเว้ยเฮ้แล้วมีน้องกูกูต้องทิ้งบ่ปูซังมองกันเดียวแล้วมีงูซีบีต้องทิ้งบ่ยาวตัววะเลยฮะเดี๋ยวบ้าละนี่อาจารย์เหรอที่สั่งจี๋ไหมไก่มีเอากูชูบีเอ็งงูเปียนไหมแล้วเลี้ยวเหรอ มองกันเดียวแล้วยังเป็นยาระเนี่ยมีองค์ดีจัดเลยมีมิวสันแต่เนี่ยมีว่าเลยมีชูบีสันจีว่าเลยขณะจ้ารอชิมยันส่วนเนี่ยมีมีอยู่เป็นเช่นเนี่ยมีบอกว่าแต่ละตัวเดียวเปลี่ยนเสียงอุติบายแต่มีรอสกัดจานี่เดียวอย่างเนี่ยกูอยากสีตัววะเลย มีโอกาสฟังอะไรมองกันกูมีโน่เป็นยังตมีโรก้ามีอะไรบ้างเอ๊ะชิงาลูลาเดียล่ะมาเจ้าป่านเนี่ยนะมารอมองยิ่งก็ลูลาเสสบ้าแต่พี่มองยิ่งก็มีจีเรียบลูทว่าล่ะรอ๋อจ้าดีลูว่านะมารอมองกันก็พี่เจ้ากงเซนเซนเปียอะไรบ้างเลยดีน้องมารอมองกันก็เป็นยังตมีโรกูมีมีเช่นชิมีตัวอะไรด้วยชิคุนเป็นอะไรบ้างเลยตัวมากันเลยและแข่งอะไรด้วยเป็นยังตมีโรลีเนี่ยมองกันโน่ชิจัยตัวจ้าว่าเลย ตัวช่วงเปลี่ยนเนาะมองกันฮะเป็นยังตมีโรลีกูแล้วยังมีบทเรียนคู่บีบีป้องเดนนี่ทั้งเกวาร์เลยที่เดินกูเป็นยังยิ่งจ้ารอตัวสีสุดตัววาร์เลยจ้าจ้ามองกันกูชอบพูดภาษาไรบาร์เลยที่ขาดตมีโรก้ามีมีมามองกันเนี่ยชาเร่กูเว้นชินีวิพีเดจ้าเขมรโรกูงูยูบีชอบทาร์ไรบาร์เลยเก้มองมีแม่ลาวาพี่มองมีงาอีตมีโรกูแม่เนี่ยชิมยันดูดละแม่ลาวาพี่นั่นเป็นโรลีกูเป็นยังช่วยจุดเทมาเทบีอากรีเน่งงทามเต้อีกันเสสชิมยันดูลาวาดีพี่ แกจะพี่งากูรู้ไหมไม่น่าช้ำแม่แม่กูแม่มาพี่มองไม่เห็นงาอีตมีโรกูแม่เนี่ยแกมีตาต้องวิวไม่เห็นมองไม่นุ่นแต่งมีมาปูโจท้าสิเดช่วยดึงพยาธาบนาไรเทกาเจรนาเรโกตัวยาวคู่ยูบีงากูสตาสิอีดูสตาในเงี้ยงากูรู้ไรมองไม่เนี่ยตมีโรกูและแท้ทีมยาบีแม่กูตัวมโหยโนมองไม่หูยาสุดตานี่เนี่ยตั้มบีตมีโรเนี่ยมีโรกูดีสุดแต่มาตุยารู้แม่บีโร ดีสกาโกเป็นยังตมีโรจารอเขมรโรกาตุรุเนียกูเลมเซสเซจโนพยาธาปนารีอยู่ใครนับเชจ้าจ้าจ้าพยาธาปนากูมัจจิมาของสุบีมองกันกูเปียวอะไรเอ๊ะนมารอลีทรีปีละเลยแม่มาเลยทับไปไหมมองโนนมารอลีเนี่ยมาคุยไหนปีโรมองโนชินดุลีเนี่ยเลยมาคุยไหนจ้าจ้ามองโนงเอเยจิกามาจิโยเมนดิอาจิไม่มารอมูเรตัยดีเยกูสองเอียมาเว้นมารอเอรีโนมองกันเดียวแล้วยังยังกูซีบีทัวร์ละเกวอะไร มาดูยาจาวิพีเจมีเกินทั้งกูมองกันเดียวเสียงตัวอะไรไปเลยยังเข้งอ่ะตุรุนี่ทั้งเกเรเต้ยลีกูยาวโตมีเกินจีฮาตาพี่ตูพี่มาลาเรจ้วยล้วนอาจากาตีสูน่าจานีวิสุราตีเลยยาวอะไรอเมซงมีอเมซงมีอเมซงน่ะงาจ้างาฮาอเมอูจีเดียวดีได้พี่ทั้งเกเรงาตัวเราไม่เบาละ มองกันไม่ตัวเราไม่ได้กังมาละมองกันเดียวมีมีจังมีกันยี่ตีส่งตัวเราคู่ด้วยบีตัวกูตัวเสียหน้าตัววะเลยอันนี้เราเตียวบีมาจังยี่เคเรสนิเนี่ยเชิญดูเลี่ยมยันเราคู่เปลี่ยนเลี่ยมยองเราวะเลยงาบัวมางาติดเชียร์เลยไม่กูรอส่งช่วยเลยอ่ะบีเตียวบีมาจังเกเรงาสนิเนี่ยตาลีกูรอ
ငါတက်ပြီးအဆုံးရှုံးမခံနိုင်ဘူးဒီတော့ငါတရုတ်ပြည်ရှင်ဦးတီဝါကိုပေးထားတဲ့ကတိကိုတည်အောင်လုပ်ရမယ်ဟုတ်တယ်လုပ်ရမယ်အဲ့ဒီနောက်ငမိုက်သားမောင်ကန်ဟာရွှေတိကုံဖျားကိုရောက်လာပြီးမြေရှိုးလိုက်တော့ဌာပနာတိုက်ကိုရောက်ရှိသွားပါတယ် ဌာပနာတိုက်အတွင်းတကြမင်းဖန်ဆင်းထားတဲ့50ရေစက်မီးစက်လှန်စက်တွေကိုလှမ်းရင်းများအစွန်းနဲ့ကျော်လွှားနိုင်ခဲ့ပါတယ်။နောက်ဆုံးဌာပနာအတွင်းစံတော်မြတ်တွေနဲ့အတူယန္တနာပစ္စည်းတွေကိုတွေ့လိုက်ရပါတယ်။အလိုမျက်စိကျင်းတူမတန်ရောင်တစ်ဖက်ဖက်လက်နေတဲ့ယန္တနာပစ္စည်းတွေပါလား။ဒါတွေကိုယူပြီးပြည့်ရှင်ဥတီဘွားကိုဆက်တာပြီးတာနဲ့ငါနဲ့ငါဇနီးသားမယားတို့တသက်လုံးရွှေလက်တွဲလို့ရတော့မယ်။
ငါချရောက်တွေလှမ်းလို့မရတော့ပါလားချရောက်အုပ်ကိုငုတ်ကြည့်လိုက်တော့ချရောက်တွေကကြောက်ဖြစ်နေတာကိုတွေ့လိုက်ရတယ်ဟင်ဘလူဖြစ်တာလဲငါချရောက်တွေကြောက်ရွံ့ဖြစ်သွားပြီကြောက်ရွံ့ဖြစ်သွားပြီဟောဟောအဖြစ်ဖြစ်နေချီမျက်စိကနေဒူကောင်းအထိကြောက်သားတွေဖြစ်သွားပြီလှုပ်လို့မရတော့ဘူးလှုပ်လို့မရတော့ဘူးအမလီကယ်ကြပါဦးမောင်ကန်တယောက်သူမှားသွားပြီဆိုတာသိလိုက်ရတဲ့အချိန်မှာအတော်နောက်ကျသွားပါတယ်။တဖြည်းဖြည်းနဲ့သူခါအရင်ထိကြောက်ရွံ့ဖြစ်သွားပါတယ်။အိမ်မိုက်မဲလိုက်တဲ့လူကလေးရဲ့အတန်ချားရကိုကြိလိုက်တော့ဘာရသေးကြီးကိုတွေ့လိုက်ရတယ်။မောင်ကန်အားတက်သွားတယ်။ဟာဘာရသေးကြီးကလားဘာရသေးကြီးကျွန်တော်မျိုးကိုကယ်ပါအောင်ကျွန်တော်မျိုးတကူလုံးကြောက်ရွံ့ဖြစ်ပြီးတေပွဲဝင်ရတော့မယ်ကယ်ပါအောင်ဘာရသေးကြီး။အင်းခုခါမှတော့လွန်သွားပြီလူကလေး။ဘာရသေးလူကလေးကိုမကယ်နိုင်တော့ဘူးကွ။ဒီလိုဖြစ်မှာကိုကြုံမြင်လို့ဘာရသေးကလူကလေးစီကယန္နာမျက်သုံးပါးကိုမပြစ်မှားဖို့ဂတိတောင်းခဲ့တယ်။လူကလေးကဘာရသေးဂတိကိုဖောက်ဖျက်တော့ကိုကျိုးနေရပြီပေါ့ကွ။ခွင့်လွတ်ပါဘာရသေးကျွန်တော်မျိုးကိုခွင့်လွတ်ပါကျွန်တော်မျိုးကိုကယ်တင်ပါဘာရသေး။ကဲလူကလေးလူကလေးရဲ့နောက်ဆုံးအချိန်မှာဘာရသေးကိုညီနိုင်တာတစ်ခုပဲရှိတယ်။အဲ့ဒါကတော့တရဏဂုံစောင့်တီကိုပဲ။လူကလေးအနေနဲ့လူကလေးအပြစ်တွေအတွက်မျက်စွာဖျားရှင်မှာတောင်းပန်ပြီးနောက်ဆုံးထွက်တက်မှာနှလုံးသွင်းကောင်းမှုသာစူးစမ်းလေတော့ကွ။နောက်ဆုံးမှာတော့ဖျားပစ္စည်းကိုပြင်မမိတာကြောင့်နောင်ထရနေတဲ့မောင်ကန်တယောက်ကြောက်ရွံ့ဖြစ်သွားပါတယ်။အိမ်တက်ပေတက်တာကံမတကာပဲလူကလေး။လူကလေးရဲ့ကြောက်ရွံ့တူကတော့ဟောဒီရွှေတကုံဖျားရဲ့ဌာပနာတိုက်ထဲမှာရွှေတကုံဖျားကြီးတည်ရှိနေသည့်ဌာပနာဖောက်မဲ့သူတွေအတွက်စံပြနမူနာအနေနဲ့တည်ရှိနေမှာပါကွယ်။ဟုတ်ကဲ့ပါဓမ္မမိတ်ဆွေများခင်ဗျာရွှေတကုံဖျားမြေအောင်လှိုင်ကိုယ်တွေကမောင်ကန်ကြောက်ရွံ့ကတော့ယနေ့ထက်တိုင်ရှိနေပါဗါးလောကီတန်ရုံးစင်တွေကြောင့်မကြံကောင်းမစီရတွေကိုကြံစီလုတ်ကင်ပြီးတဲ့မောင်ကန်ရဲ့တမိုင်းကတော့ရွှေတကုံဖျားတမိုင်းမှာဒန်နာယီလိုဗဇက်ရာဇဝင်တစ်ခုအဖြစ်နဲ့ကြံရှိနေဆဲဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်